covid kala pidu re anie kin swa me pe nai mo twet chamai ne aung saung mi chitana a ni ne nang ngaraga a ga achan nyan re ya yu bi a phat phat ka ni a kaung song saung yet tha de lo taung shi de ga pyo ba de di tadin go su su twet ga pe pou tha ba de shin covid kala a twet ma tin pa taw me 2020 thwe thwe yue kaup pwe ma pidu re anie kin so ne sai yi chan so me pe nai phu a twet ka ba chama ye a phwe tbuwe shu ga ni achan nyan re ya yu bi အကောင်ဆုံးဆောင်ရွက်ထားတယ်လို့ကျမရဲ့နားကစားဝင်ကြီးဌာနညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးက TPP ကိုပြောပါတယ်။ဒီကာလမှာရွေးကောက်ပွဲအောင်မြင်မြင်ကျင်းပနိုင်ခဲ့တဲ့နိုင်ငံတွေကိုအတူယူပြီးဆောင်ရွက်ထားသလိုမေးပေးရာကနေတဆင်ရောဂါကူးစက်မှုမရှိအောင်အဖက်ဖက်ကနေဆောင်ရွက်နေတယ်လို့လည်းပြောပါတယ်။အန်ဒီရကင်းဆိုတာခုနပြောလို့စစ်အေးချမ်းဆိုတာနဲ့မေးပေးနိုင်ဖို့အတွက်ကအဖက်ဖက်ကနေပြီးတော့နော်စနီးရပြီဆိုလို့ရှိရင်အကောင်ဆုံးပြင်ဆောင်ရွက်ပါတယ်။ဒီလိုဆောင်ရွက်တဲ့အခါမှာဒီကိုဗစ်ကာလမှာမေးပေးမှုအောင်မြင်ပြီးဘာတောင်ကိုရီးယားရဲ့စင်ကာပူရဲ့ဒီလိုနိုင်ငံတွေရဲ့အောင်မြင်မှုဒီမှာဟိုလိုက်ကျွန်တော်တို့အတူယူပါတယ်ပြီးတော့ US CDC နောက်တော့ Security Show နေပြီးတော့เนาะဒီ map data ဒီ election နဲ့ပတ်သက်တဲ့အကြံဉာဏ်တွေရယူပါဒီပေါ်မှာ motive ပဲကျွန်တော်တို့အကောင့်ဆောင်ဆောင်ရွက်ထားတာဖြစ်ပါတယ်ဒါကိုပြည်သူတွေအနေနဲ့ကျွန်တော်တို့เนาะ match ဆိုဘောเนาะဒီကျွန်တော်တို့ဆောင်ရွက်ချက်ရွေးကောက်ပွဲ commission ရဲ့เนาะဒီဖြစ်ဖြစ်ဆိုဆိုဆောင်ရွက်ထားမှုပေါ်ယုံကြည်ပြီးတော့မြန်မာပြည်ဆိုလို့ရှိရင်မိမိတို့ရဲ့เนาะခုန map data တွေမဆုံးရှုံးသေးဖို့တဲ့ဆက်ဆိုင်ရာဆက်ဆံရေးနယ်မှာစီကံချက်တွေနဲ့ကိုဗစ်ရောဂါဖြစ်ပေါ်နေတဲ့ကာလဖြစ်တဲ့အတွက်မေးရုံတရုံထဲမှာလူတွေစုပြုံနေတာတွေမဖြစ်အောင်တိုင်းနယ်ပြည်နယ်အလိုက်မေးရုံတွေတိုးရှင်းဖွင့်လှစ်ဖို့ပြင်ဆင်ထားတာဖြစ်ပါတယ်။မေးပေးတဲ့လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာရောဂါကာကွယ်ထိန်းချုပ်ရေးကိုအထူးအောက်ဆုံးဖြစ်စေဖို့အတွက်စန္ဒမေးပေးမဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးအစမ်းလျှင့်ကျင့်မှုတွေဆောင်ရွက်နေတာရှိပါတယ်။တိုင်းနယ်ပြည်နယ်အလိုက်သဆိုင်ရာကျန်းမာရေးဝန်ထမ်းတွေနဲ့ရွေးကောက်ပွဲကော်မရှင်တို့ကပူးပေါင်းပြီးတော့အသေးစိတ်အစီအမံတွေရေးဆွဲဆောင်ရွက်နေတာဖြစ်တယ်လို့လည်းပြောပါတယ်။ယာရီကဟာဆယ်ထက်ထက်ပြီးလုပ်တယ်ဆိုတာကကျွန်တော်တို့များများလေးကျင့်မှာကခုနပြောသလိုပဲနေရာမှာလေ့လာချက်ရှိတယ်လေဘယ်နေရာမှာဆိုလို့ရှိရင်ပို့ပြီးတော့အကောင်းဆုံးဆောင်ရွက်နိုင်တယ်သိရှိဖို့ကျင့်ဖို့ဖြစ်ပါတယ်။လက်ရှိနေထိုင်ရပြောမယ်ဆိုရင်တိုင်းနယ်ပြည်နယ်အလိုက်မြို့နယ်အသင်းထိမြို့နယ်ရွေးကောက်ကော်မရှင်နဲ့အဓိကကျွန်တော်တို့ကျန်းမာရေးဝန်ထမ်းတွေကနေပြီးတော့တာဝန်ဆောင်ရွက်လက်ရှိပါတယ်အခုဆိုလို့ရှိရင်ထူရဲလေးလာမယ့်2020ထွေထွေရွေးကောက်ပွဲကိုတော့နိုဝင်ဘာလ10ရက်နေ့မှာကျင်းပတော့မှာဖြစ်ပြီးတနိုင်ငံလုံးမှာမေးပေးခွင့်ရှိတဲ့မင်းဆန္ဒရှင်ဥယျာဉ်38တန်းရှိပါတယ်။ကျမကတော့စုစုတွေ့ပါ။ 2009 ပါလေ။